ီတစ်ပတ်ဒိတ်လိုင်းအရာတွေမှာတော့နေမှာအချင်းချခံနေရတဲ့ထောင်လိုင်းမှုချုပ်ဟောင်းဗိုလ်ချုပ်ကြီးခင်ညွန့်ရဲ့ဗီဒီယိုကလစ်ခွေ Facebook မှာစပြီးပြန့်နှံ့ခဲ့တာတွေ့ရပါတယ်။အဲဒီအကြောင်းနဲ့ပတ်သက်ပြီးဒိတ်လိုင်းအရာတွေမှာဆွေးနွေးတာဖြစ်ပါတယ်။ကျွန်တော်ကတော့ AR Magazine ရဲ့ Editor အောင်စောဖြစ်ပါတယ်။ကျွန်တော်တို့ဒီပိုင်းဆွေးနွေးမဲ့သူတွေကတော့ AR Magazine ရဲ့သတင်းတောက်တွေဖြစ်တဲ့ကိုကတ်ထန်နဲ့ကိုဝေမိုးတို့ဖြစ်ပါတယ်။ကိုယ်မိုးနဲ့ကိုခတ်တန်ရေအခုဆိုရင်ဟာလာဗိုလ်ချုပ်ကြီးဟောင်းဟာလာဦးခင်ညွန့်ပေါ့လေနေမှာကျင်းကြနေတယ်54နှစ်ကျင်းကြနေတယ်သူ့ကိုနေပြီးတော့ခေါ်သွားတယ်ဆိုတဲ့တင်းနေလွန်ခဲ့တဲ့2လ3လနဲ့စပြီးတော့ထွက်ခဲ့တာကိုကျွန်တော်တွေ့ရတယ်ဟာလာအဲပြီးတော့ဒီရွက်ကော်ပဲလုတ်ခဲ့တဲ့နိုဝင်ဘာလ9ရက်နေ့မှာဆိုရင်လဲအဲ့ဒီကစပြီးသူ့ကိုနေရင်ချက်ချက်ကနေပြီးတွတ်တယ်ဆိုတဲ့ကောလာလာအတီးပြုတ်လို့မရဘူးအဲ့တင်းထွက်လာတာတွေ့ရတယ်ပြီးတော့နိုဝင်ဘာလ23ရက်နေ့မှာဒေါန်ဆန်းစုကြည်ကိုနိုင်ငံလွှတ်ပေးလိုက်တယ်။ AR Magazine ကနေပြီးဒေါန်ဆန်းစုကြည်ကိုကျွန်တော်တို့မေးခဲ့တာမေးခွန်းနေတဲ့မှာတစ်ခုပါတာဗိုလ်ချုပ်ကြီးခင်ညွန့်နဲ့ဒေါန်ဆန်းစုကြည်တို့တွေ့ဆုံဆွေးနွေးခဲ့တဲ့ကိစ္စတွေကျွန်တော်တို့သူ့ကိုမေးထားတာရှိတယ်။ဆိုတဲ့အခါကျတော့ဗိုလ်ချုပ်ကြီးခင်ညွန့်ကနိုင်ငံရေးခန့်ကဏ္ဍပျောက်သွားတော့လဲပဲသူ့နဲ့ပတ်သက်ပြီးတော့အစိုးဘက်ကရောအကောင်ဘက်ကရောဒါမှမဟုတ်သူ့ရဲ့နိုင်ငံရေးအနာကအလားနဲ့ပတ်သက်ပြီးရှိသလားဆိုတဲ့မေးခွန်းကိုလည်းအဲ့တော့မြန်မာအပြည်အရေးလေးလာသူကြားထဲမှာရောတာဏမန်တွေကြားထဲမှာရောမေးကြတာတွေ့ရတယ်။ဒါအပြင်တိုင်းသားတွေထဲမှာလည်းဟာလားအထူးသဖြင့်ဖြစ်ခဲ့ရဆက်ရတိုင်းသားတွေထဲမှာလည်းသူ့ကြောင့်နဲ့ပတ်သက်ပြီးတော့မေးကြတာတွေ့ရတယ်ဟာလားဆိုတော့ဗိုလ်ချုပ်ကြီးခင်ညောက1988နောက်ပိုင်းကစပြီးတော့နဝတနာဖစစ်ဆိုးရတဲ့မှာအာနာအရှိဆုံးထဲမှာပါတယ်ရာထူးရဆိုနံပါတ်3အတွင်းမှုတရာတို့ယူခဲ့တယ်နောက်ပိုင်းကျတော့ဟာလာဝင်ကြီးဦးဖြစ်ခဲ့တယ်ပြီးတော့အဲလမ်းပြမြေပုံစပြီးတော့အကောင့်တင်ပေါ်ခဲ့သူတို့ဖြစ်တယ်2004မှာတော့သူ့ကိုရာထူးကနေချပြီးတော့နေမှာအကျဉ်းချခဲ့ဆိုတော့ကျွန်တော်သူ့အကြောင်းပြောမယ်ဆိုရင်တော့အရှိကြီးပေါ့လေနော်ကိုခတ်တန်သူ့ရဲ့နိုင်ငံရေးလာလောင်ပြောခဲ့မှာသူကပြီးခဲ့တဲ့လမ်းပြမြေပုံကိစ္စတွေတန်းတန်းကိစ္စတွေကျွန်တော်ပြန်ပြီးကြည့်ကြအောင်သူကလမ်းပြမြေပုံကိုစပြီးတိောက်ခဲ့တယ်ဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့သူ့ကိုအခုပြန်ဖော်ပြီးထုတ်လာတာလာပြန်ဖော်ထုတ်တာနာဖတ်စီဆိုတာသူ့ဒီနောက်ပိုင်းမှာဘာလို့ motive တွေရှိတယ်ထင်လဲသူ့ပြန်ပြီးတုံးချဖို့ရည်ရတာလားသူ့ဘလို့ပြန်ပြီးဒီချိန်ချင်းမှာသူ့ရဲ့ဗီဒီယိုကလစ်ကိုစပြီးထုတ်လိုက်တယ်လို့ထင်လဲအခုဒီဒါသူ့ကိုခေါ်ပြီးတော့ဒါအနေရနေခေါ်သွားပြီးတော့တနည်းအားကိုခေါ်သွားတယ်ပေါ့ခေါ်သွားတယ်ဆိုတော့အခြေအနေကိုဒီဗီဒီယိုကလစ်ထဲမှာကျွန်တော်တွေ့ရတယ်ဆိုတော့ဒီဗီဒီယိုကလစ်ကဒီရွေးကောက်ပွဲမတိုင်ခင်ကတည်းကကျွန်တော်တို့ကောလာဟလသတင်းထွက်နေတဲ့ဒါဒီဗိုလ်ချုပ်ကြီးဟောင်းခင်ညွန့်ကိုခေါ်ပြီးတော့သူ့ရှိရအကြံဉာဏ်သူ့ရဲ့သဘောထားတွေကိုမေးတယ်ဆိုတော့ဒီကောလာဟလကိုဒါအတီးပြုတ်လိုက်တယ်လို့ပြောလို့ရတာပေါ့ဒီဗီဒီယိုကလစ်ကပြီးတော့ဒီနောက်တစ်ချက်ရှိတာကဒီလမ်းပြမြေပုံပေါ့ဒီဟာကိုသူကအကောင့်ထဲပေါ်ခဲ့တဲ့လူဖြစ်တယ်နောက်အရေးကြီးတဲ့အချက်အနေနဲ့ဒီတိုင်းသားအပြည့်ရအဖွဲ့ရင်းနဲ့အဓိကဦးဆောင်ဆွေးနွေးခဲ့တဲ့သူလည်းဖြစ်တယ်။ဆိုတော့အခုလက်ရှိနိုင်ငံရေးအခင်အကျင်းမှာဒီနှစ်ရက်ကပဲအဓိကပြဿနာဖြစ်ဆက်ပြီးတော့ရှိနေတုံးပဲဆိုတော့ဒါသူ့ကိုခေါ်ပြီးထုတ်ပြီးတော့သူ့ရှိရအကြံဉာဏ်ယူတာပဲဖြစ်စီသူ့ရဲ့သဘောထားကိုဆွေးနွေးတာပဲဖြစ်စီဒါဖြစ်နိုင်တယ်လို့ကျွန်တော်ယူဆလို့ရတာ။1994တုန်းကဟာလား American Congress လောက်တော့အဲတုန်းက Bill Richardson ကဗိုလ်ချုပ်ကြီးခင်ညွန့်နဲ့တွေ့ခဲ့တယ်။နောက်သူ့ရဲ့ခွင့်ပြုချက်အရပဲတော်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တယ်မှတ်မိကြလားမသိဘူးအဲ့တော့ကသူကအာဘန်ကောက်မှာရှိတဲ့ဒီလင်းတော်တွေကိုပြောခဲ့လဲဆိုတော့မြန်မာပြည်ရဲ့အနာဂတ်ကိုအာဆုံးဖြတ်မယ်လို့ပြောနှစ်ယောက်ပဲရှိတယ်တဲ့မြန်မာနိုင်ငံမှာဘယ်သူလဲဆိုတော့ဗိုလ်ချုပ်ကြီးအောင်အဲ့တော့ဗိုလ်ချုပ်ကြီးပေါ့လေဒုတိယဗိုလ်ချုပ်ကြီးခင်ညွန့်နဲ့ဟလာတော်ဆန်းစုကြည်လို့ပြောခဲ့တယ်အဲ့တော့ဒါပေမဲ့2400ဆပြီးရောအာဗိုလ်ချုပ်ကြီးခင်ညွန့်ရဲ့အလားအလာမရှိတော့သူ့ရဲ့အနာဂတ်မရှိတော့ပြန်ပေါ်ရဆိုတော့နာဖာစီဆိုရဆိုတာလဲသူကအမြဲတမ်းလူတွေရဲ့ဟာလာဒီ psychology ကိုဟာလာသူကအမြဲတမ်းကစားဖို့သူကစူးစမ်းနေတာဖြစ်တဲ့အတွက်ကြောင့်သူဘယ်နေရာမှာအတုံးချမ်းမယ်လို့ထင်လဲကိုယ်ဝေမို့အခုတိုင်းအတိုင်းကိစ္စနဲ့ပတ်သက်ပြီးတကယ်ပဲဘူဂျိုကြီးခင်ညုံပြန်ပြီးတုံးမယ်လို့ထင်လားဒီအခုဗီဒီယိုကလစ်ထုတ်တဲ့ဥစားသူပြတ်မှတ်သုံးမှုဖြစ်နေတယ်ပေါ့တခုကတက်ထဲမှာရေဦးနာလို့ထောင်းလိုင်းဟောင်းနေရဦးနာလို့တချို့ဘူဂျိုကြီးခင်ညုံနဲ့ပတ်သက်ခဲ့တချို့စစ်ဗိုလ်တွေရောနောက်တစ်ခုကဒီတိုင်းသာကိစ္စပေါ့တိုင်းသာဆိုတော့ခုနကမြေဝါရောဆိုတာဒ
ီပေါ်ကျော်ကြီးခင်ရဲ့အရန်သူတို့လေးကြီးညိုလေးသားရလို့ပြောလို့ရတယ်လေပေါ်ကျော်ကြီးခင်ရဲ့ပုံတွေသူတို့ရှင်တာပေါ့ချမ်းရုံကန်တို့ဘာလို့အိမ်တို့မှာသူတို့ချိတ်ထားရလို့ပြောကြတာ哦ကြီးညိုလေးသားရဲဆိုရဲဆိုင်တော့ပေါ်ကျော်ကြီးခင်ရဲ့သူတို့ကြားထဲမှာနားလည်မှုရှိတယ်ပေါ့ဟုတ်နောက်တစ်ခုကတော့ခုနနိုင်တကာဒီအတိုင်းဝိုင်းကိုသူတစ်ခုကစားရင်းနဲ့ပုံမှန်လည်းဖြစ်နိုင်တယ်ဒီပေါ်ကျော်ကြီးခင်ရဲ့နဲ့ပတ်သက်ပြီးတော့ဒါနိုင်တာအတိုင်းဝိုင်းအများကြီးမျှော်လင့်ခဲ့တာ哦2008လောက်ကတည်းကဒါတိုင်းသားကိစ္စရဲ့စဖြစ်ပြီးတော့ဟွာတို့ကိုကန်တို့တောင်းမိုင်းလာတို့နောက်တစ်ခုဒီ KI World နဲ့ပြဿနာစားဖြစ်တဲ့2008ထဲကဥနာလိုတရဲထောင်မှာအချင်းကြနေရဲ့ဥနာပုံမူကြီးစံပွင့်ကိုလာပြီးတော့ပုံမူကြီးစံပွင့်ဆိုတာဘ ෝජ ုတ်ကြီးခင်ရဲ့အားထားရတဲ့မှာပါတယ်သူသမီးဒီတိုင်းလာကိစ္စပေါ့တိုင်းလာကိစ္စမှာထောင်လိုင်းမှာအဓိကဒီပုံမူကြီးကျော်သိန်းနဲ့ပုံမူကြီးစံပွင့်တော့အဓိကကင်တာ哦သူတို့2008လောက်တည်းကဒါစာဖာလို့ခေါ်ရဲဘူးစစ်ထောင်လိုင်းကတော်တော်တွေ့ထောင်နေဟိုပုံမူကြီးကျော်သိန်းအောင်ရအောင်ပါ哦ရအောင်အိမ်မှာတော့တရဲထောင်မှာလို့တော်တော်တွေ့နေရရှိတယ်ဆိုတော့ idea site ပြန်သုံးတယ်လို့ယူဆလို့ရတာပေါ့ဟုတ်တယ်မလားသုံးတယ်ဆိုရင်တို့အခု site alpha ကျွန်တော်တို့ဒီအတိုင်းပဲထောင်လိုင်းပညာရ site alpha ဆိုတာလုံးဝဟိုနုငနယ်လို့ပြောလို့ရတာဟိုကျိုးပိုကျိုးကြီးခင်ကျွန်းရဲ့ထောင်လိုင်းရဆာလို့ရှိရင်အဲ့တော့သူတိုင်းသားကိစ္စတွေမှာတို့ဘယ်လိုဖြေရှင်းမှာတို့မသိရအောင်မှန်မယ်အဲ့မှာဟိုပြောလို့ရတာဒီဒါဥခင်ကျွန်းကအဲ့တော့ဗောနော်ဒါပိုကျိုးကြီးခင်ကျွန်းကဥဆောင်ပြီးတော့တိုင်းသားအပြည့်အရက်ဖွဲ့နေတဲ့သူထိထိရောက်ရောက်ဆွေးနွေးနိုင်ခဲ့တယ်လို့တစုံတရာအတိုင်းအထာယုံကြည်မှုလဲသူတည်ဆောက်လို့ရခဲ့ဒါပေမဲ့2004မှာဒါဘုရားကြီးခင်ရုံကိုဒါလက်စားတယ်ဆိုရဲဟာဒါပုံမှန်တက်ပြီးသူဖြုတ်ချပလိုက်တယ်နောက်ပိုင်းမှာအဲ့ရစပြီးတော့ဒါဘုရားမူကြီးတန်းရွှေရာဒီအပြည့်ရက်ဒီလက်နက်ကင်ဒီတပ်ဖွဲ့တွေအတိုင်းသားဒီတပ်ဖွဲ့တွေနဲ့သူကြားထဲမှာဘလို့မှတိဆောက်ယူလို့မရအောင်အဲ့တော့သူကဘုရားရဲမြုံလွှတ်တာတွေရှိတယ်ဟဲ့လားတခြားဒီလောက်ထိရောက်အောင်မြင်တယ်လို့တခြား BS ဆိုလို့ဘုရားလွှတ်တာမျိုးတွေရှိတယ်အောင်မြင်ရတာမတွေ့ရအောင်လေဆိုတော့ဘာကြောင့်လဲဆိုတော့အဒီနေမှာပုံကိုရရန်ရေးကြည့်တယ်ထင်တယ်။ဘာကြောင့်လဲဆိုတော့တိုင်းသားကောင်းဆောင်တော်မများတောင်မြောက်ပိုင်းရင်တောင်ပိုင်းကိုကြည့်မယ်ဆိုရင်ဟဲ့လား။ဝါကချင်းနောက်ဆုံးဘိတ်မွန်ထိပြန်ကြည့်မယ်ဆိုရင်အဲသူတို့တွေကပုချုပ်ကြီးခင်ညွန်းပေါ်မှာတော့အတိုင်းဒါတစ်ခုတည်းယုံကြည်မှုတစ်ခုရှိတယ်။သူကဗမာအမျိုးသားဖြစ်တော်လဲပဲစစ်တပ်ကဖြစ်တော်လဲပဲသူ့ရောယုံကြည်မှုတစ်ခုရှိတယ်ဆိုတော့သူသဘောရရှိ။အဲ့နောက်ပိုင်းကစပြီသူတို့ကြားထဲမှာဆက်သွဲလမ်းကြောင်းအားစပြတ်သွားတာကျွန်တော်တွေ့ရတယ်။ဆိုတော့အဲ့ဒါကြောင့်ပဲပြန်ပြီးတော့ဘ ෝජ ုတ်ခင်ညုံပြန်ပြီးတုံးဖို့တုံးသလားမို့လဲဒါပေမဲ့တစ်ချိန်တည်းမှာအဲ့ဗီဒီယိုကလစ်ကိုပြန်ပြီးကြည့်မယ်ဆိုရင်အဲပြည်တွင်းကလည်းတော်တော်များကြည့်ပြီးကြပြီလို့ကျွန်တော်ထင်ပါတယ်ပြန်ကြည့်မယ်ဆိုကျွန်တော်တွေ့ရတာဘာလဲဆိုတော့သူ့ကိုနေအိမ်မှာလာတွေ့တယ်မိုးရေရွာနေတယ်ဟုတ်လားအဲဆိုတော့မိုးရင်းမှာဖြစ်နေတယ်မိုးကုန်မှာဖြစ်နေတယ်ပေါ့လေနော်အဲ့ဒီချိန်မှာအဲ့ဗီဒီယိုကလစ်ထဲမှာပဲတခြားနေရာတစ်ခုရွှေ့သွားတာကိုကျွန်တော်တွေ့ရတယ်ဆိုတော့တချို့ကလည်းပြောကြတာအင်းစိန်ထောင်တဲ့ဘက်ပို့သလားရဲမော်ဘက်ရွှေ့သလားဆိုတဲ့ဟုတ်လားအဲ့လိုမျိုးထင်မြင်ချက်ပေးတာတွေကျွန်တော်တို့တွေ့ရတယ်။ဒါအပြင်သူကတခုရှိတယ်။သူကအမျိုးသမီးပဲခေါ်ထုတ်သွားတာတွေ့ရတယ်။ဒေါခင်ဝင်းရှေပဲခေါ်သွားတာတွေ့ရဆိုတော့ပြောပါဦး။ဗီဒီယိုကလစ်ပြန်ကြည့်မယ်သူတို့ဒါအောင်ဟိုဒီခုနကလိုရဲချုပ်ဒီပုံမချုပ်ခင်ကြီးပေါ့။ပုံမချုပ်ခင်ကြီးနောက်တစ်ခုတွေ့ရတာခုနကလိုဒီ SBI ရဲမွေးမြင့်သိန်းနောက်တစ်ယောက်ကခုနကလိုဝင်းနိုင်ရဲမွေးဝင်းနိုင်ထွန်းဒါ SBI မှာဒုတိယဒီအကြီးဆုံးလို့ပြောလို့ရတယ်။နောက်တစ်ယောက်ကဒီခုနကအချင်းဦးစင်နာကညွန့်ချုပ်ဦးစော်ဝင်းတို့ပေါ့။သူအားလုံးကတော့ဥနာမျိုးစဝင်နေရဥနာလို့ဒီပေါ်ကျော်ကြီးခင်ညို့ဒါပုံမကျော်ခင်ရနေပြီးတော့အလေးပြုတယ်လေဒါတောက်လျှောက်ကဥနာလို့ဒီဥနာရဲကျုပ်ခင်ညို့ဆိုတာပေါ်ကျော်ဥနာခင်ညို့လက်ထပ်တော့ဒါသူတို့ကဥခင်ညို့ပဲနေရာပေးခဲ့လူတွေလို့ပြောလို့ရမှန်လေနောက်ဒါဥနာရဲမွေးမြင့်သိန်းဆိုရင်ကျွန်တော်ကဒါထောင်းလိုက်ဟောင်းနောက်ဝင်းနိုင်ထွန်းတို့လည်းလို့ပဲလေဒီရဲမွေးဝင်းနိုင်ထွန်းဆိုလို့ချင်းလဲအကောလုံးကပြောမယ်ဆိုရင်တော့ဒီလွတ်လပ်တဲ့လူတွေကတော့ဒီနော်ဘူဂျိုကြီးခင်ညွန်းနဲ့ပတ်သက်ခဲ့လူတွေကြီးပဲကဲအဲ့ဒါဆိုတစ်ခေါက်ပြောကြအောင်တန်တဲ့ကိစ္စအပြင်ဘူဂျိုကြီးခင်ညွန်းကဘူဂျိုမှုကြီးတန်းရွှေနဲ့တူ1994ရက်စပြီးတော့ဒေါ်ဝန်ဆန်းစုကြည်နဲ့တွေ့ခဲ့တယ်ဟုတ်တယ်ဟုတ်လားအဲ့ဆိုတော့နောက်ပိုင်းဒီမှာလည်းသူကဆက်ပြီးတွေ့ရတယ်ဒါအပြင်သူ့ရဲ့လူတွေဖြစ်တဲ့ဘုံမူကြီးတင်လာရင်တို့အဲ့တော့ပြည်သေးဝင်းကြီးဟုတ်ဘုံမူကြီးတင်လာရင်တို့ဘုံမကျုပ်ကျော်ဝင်းတို့နော်အာဘုံမကျုပ်တန်းထွန်းတို့သူတို့လှုပ်ပြီးတော့ဒေါ်ဝန်ဆန်းစုကြည်နဲ့ဆွေးနွေးခိုင်းတာတွေရှိခဲ့တာတွေ့ရတယ်ဆိုတော့ဒေါ်ဝန်ဆန်းစုကြည်ကိုလည်းဗာပြောခဲ့လဲဆိုတော့2004ဒီပင်းနောက်ပိုင်းမှာဟာလာတွေ့ခဲ့တဲ့ဘုံကျုပ်ကြီးခင်ညွန့်ထွက်တဲ့တွေနဲ့တွေ့ခဲ့တဲ့နောက်ဆုံးပိတ်တွေ့ဆုံဆွေးနွေးပွဲတွေမှာတော့အတော်ကိုအနှစ်သာရရှိတဲ့သဘောတူညီမှုတွေသူတို့ရခဲ့တယ်လို့ဒေါ်ဝန်ဆန်းစုကြည်ကမကြသေးခင်ကျွန်တော်တို့ပြောခဲ့တာရှိတယ်အဲ့ထက်မှပါလဲဆိုတော့အမျိုးသားညီလာခံပြန်တက်ရေးလို့အခြေခံဥပဒေရေးဆွဲတဲ့ကိစ္စမှာ NLD အနေနဲ့ဒေါ်ဆန်းစုကြည်ကိုဦးဆောင်ပြီးတော့ပြန်ပါရေးလို့နောက်ဒေါ်ဆန်းစုကြည်ကိုနေရင်ခြေခြေကနေလှုပ်ပေးရေးလို့အဲ့ဒါတွေကို
ဘုရားကြီးခင်ရှင်တို့ဘက်ကသဘောတူပြီးခဲ့ပြီလို့ပြောခဲ့တာပါတယ်ဒါပေမဲ့နောက်ဆုံးပိတ်ကြတော့မှလာဖြတ်ပြီးတော့ဒီဂရိတွေအကုန်လုံးဖြတ်ခဲ့တာဘာလဲဆိုတော့ဘုရားမှုကြီးတန့်ရွှေရဖြစ်တယ်အဲ့ဒီအချိန်ကစပြီးတော့ဘုံဆန်းစုကြည်ကိုရံကလည်းအဲဒီဘုရားတွေဂရိမတည်ဘူးဆိုပြီးတော့အဲ့လိုမျိုးပြောခဲ့ဘူးလို့ကျွန်တော်ကြားခဲ့တာပေါ့လေဆိုတော့ကျွန်တော်တွေးကြည့်တာတကယ်လို့အခုလိုပြန်ဖော်တာကခုနကပြောသလိုပေါ့လေတက်ထဲမှာရှိတဲ့ဘိုးတွေကိုဟာလာဒေါ်ဆန်းစုကြည်တို့ ਨੇ ဟာလာဘလို့မှသဘောတူရီဖို့တူဖို့မစိုးစားနဲ့စိုးစားတော့ဒီလိုမျိုးခံရလိမ့်မယ်လို့ပြောချင်တာလားဒါမှမဟုတ်ရင်ပြည်သူလူထုကိုသူကတခုခုနှစ်သိမ့်ချင်တာလားဒါမှမဟုတ်ရင်ဒေါ်ဆန်းစုကြည်လွတ်လာတဲ့အခါမှာအရှိန်ဝါအလုံးကိုကြီးနေသေးတာတွေ့ရတဲ့အတွက်ကြောင့်ဒေါ်ဆန်းစုကြည် ਨੇ ဘိုလ်ချုပ်ကြီးခင်ညွန်းတို့အုပ်စုကြားထဲမှာအဆက်အသွယ်မရှိတော့ပို့ပြီးတော့ဟာလာလူမမင်းသူမြင်နေအောင်ရွှေ့တာလားဒါမှမဟုတ်ရင်ခုနကျွန်တော်တို့ပြောတဲ့အဓိကအကြောင်းအဖြစ်တဲ့တိုင်းသာအုပ်စုတွေနဲ့ဆွေးနွေးဖို့ကိုသူ့ပြန်သုံးဖို့စ조사ရလားဆိုရှိတယ်ဆိုတော့1988 89ပြန်ကြည့်မယ်ဆိုရင်ဗိုလ်ချုပ်ကြီးခင်ညွန်းတို့အုပ်စုကပဲအဲ့တော့ဘိန်းပြင်ဟောင်းလော်ဆက်ဟန်ဦးလော်ဆက်ဟန်ပေါ့လေကိုသုံးပြီးတော့ဝကိုကန်းတို့နဲ့အတူဒီ ceasefire ဟလာပြစ်ခတ်ရေးဆေးရဖို့အတွက်ကိုအဲ့ဘိန်းပြင်ဟောင်းကိုပဲသူတို့ပြန်သုံးခဲ့တာတွေ့ရတယ်ဆိုတော့မြန်မာနာဘာစစ်ဆိုတော့သူမှ resource တွေအများကြီးရှိတာပဲဗိုလ်ချုပ်ခင်ညွန့်ကိုပြန်သုံးကျင်တယ်ဆိုရင်လည်းသူတို့ပြန်သုံးလို့ရတာပဲတကယ်တကယ် Okay အဲ့မှာပြောကျင်တာပေါ့အားလုံးဟာဖြစ်နိုင်ကြီးရှိတယ်အားလုံးကိုလည်းကျွန်တော်တို့ကဆွဲထုတ်ပြီးသုံးသပ်လို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အခုဆွေးနွေးသုံးသပ်တဲ့ဒီအကြောင်းကိုဒါတော့အခုရပ်ပိုင်းအတွင်းမှာဒါဒေါန်ဆန်းစုကြည်အကြောင်းပြီးလို့ရှင်ဒါဒုတိယအလှုပ်ဆုံးသတင်းလို့ပြောရမယ်ဒုတိယအလှုပ်ဆုံးတဲ့လှုပ်ဆုံးဒုတိယဆွေးနွေးကြဆုံးဝေဖန်ကြဆုံးပေါ့ဆိုတော့ဒီဗီဒီယိုအခွေပေါက်ထွက်လာတဲ့အကြောင်းအရင်းကိုလည်းပြန်ပြီးစမ်းစစ်မယ်ဆိုရင်အမျိုးမျိုးသုံးသပ်လို့ရဘာလို့ဆိုတော့ဒီအခွေမှာကအတန်ပါမလာဘူးဟုတ်တယ်အချိန်တိကျကိုမသိဘူးဘယ်ကနေပေါက်ထွက်လာသလဲဆိုတော့ဒီ Facebook တနေရာကဆိုတော့ဒီလူမသိသူမသိဆိုတဲ့နေရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဒီအပေါ်မှာ Moon TV ခုနဆွဲထုတ်သွားတဲ့သုံးသက်ချက်တွေတဘောတဘောတဘောကဒီဒီ16မိနစ်လောက်ရှိတဲ့ဒီဗီဒီယိုကလစ်တစ်ခုလုံးကအကုန်လုံးကြည့်ချင်စရာလေအကော့ကလေးဖြတ်ညက်ကပ်ပြီးတော့ပြသလိုဖြစ်နေတယ်သူကအဲ့ဒါ message လေးတွေပါတယ်ဆိုတော့တပင်တသက်ကိုဟလာမြန်မာစစ်စိုးကနေဒီသတင်းကိုထုတ်ပုံရတယ်လို့သူကသုံးသက်ချက်တွေ့ရတယ်တစ်ချိန်တည်းမှာပဲ Facebook မှာပဲအပြည့်ရင်းရောပြပသူတွေရောတခြား email တွေမှာရေးကြတာတော့ဗိုလ်ချုပ်ခင်ကျော်က88ကနေစပြီးတော့ကျောင်းသားတွေတန်ခါတော်တွေအများစုထောင်ချခဲ့တဲ့သူဖြစ်တယ်သူလဲဒီပုတ်ထက်ဒီပဲပါပဲဆိုပြီးတော့အရေးကြတဲ့သူတွေလည်းရှိတယ်တချို့ကလည်းမျောလင်းချက်လေးနဲ့သူပြန်လာရင်တော့ကောင်းပါပဲဆိုတော့အမြင်နဲ့ပြောရတာလည်းကျွန်တော်ကြားရတယ်ပေါ့ဆိုတော့ဟောကိုဝေမိုးရောဂျုံမူကြီးတန်းရွှေတော်ဟုတ်ဒုတိယဘောဂျုံမူကြီးမောင်ကြီးတော်တန်ဝေကရစရာပဲလေဒီဥစ္စာဘာလို့ဆိုတော့ဥမာဆိုလို့ရှိရင်ဒါဘောကျုပ်ခင်ညိုဆိုဘာသာဘာသာမေကလည်းဘာလို့ဆိုဘောကျုပ်ခင်ညိုဆိုအနာရှိနဲ့ဒီလိုပဲဆုံးသက်ရဲဆိုပြောချင်တာဟုတ်ကဲ့ဘောကျုပ်ခင်ညိုဆိုရင်ဒီမှာနိုင်ငံဒီခုနလိုနိုင်ငံလှုပ်ရှားသူတွေဖမ်းတဲ့ခါမှာညဘက်ဖမ်းတယ်ညဒီ8ကောင်းတဲ့ချိန်ညမလာဖမ်းပြီးတော့ခေါ်ရကြတော့အခုကလည်းဒီသူ့ကိုတနေရာရွှေ့ရဲဆိုတာလည်းည8ကောင်းတဲ့ချိန်မှာတော့ဟိုသူလုတ်ခဲ့နေတိုင်းမှာသူ့ကိုပဲပြန်ရွှေ့တာပဲလေဟိုနောက်ပိုင်းတော့ဟိုအများဖြစ်နိုင်ရင်များဒီသူဘောကျုပ်ဘောကျော်ကြီးတဘောကျော်မှုတန်းချူကိုလည်းတွေ့ရင်လည်းတွေ့နိုင်ဒါတော့နောက်ပိုင်းပေါ့လက်ရှိလူတွေခုနလို Facebook မှာဝေဖန်သုံးတော့သူ့တန်ဝေကရစရာကောင်းတဲ့သူတယောက်အနေနဲ့ပြောကြတာများတွေ့ရအဲ့တော့ဒါဟိုလက်ရှိစစ်ဘုတ်ကျုပ်တွေအတွက်သင်္ကန်းစာကောင်းတခုတော့အနည်းဆုံးတော့ဖြစ်တယ်ထင်တယ်အေးပေါ့လေသင်္ကန်းစာကောင်းအပြင်ဟာလာနိုင်ငံရေးရလည်းဘာတွေပြန်အသုံးချမလဲဆိုတော့ကျွန်တော်တို့အာကျွန်တော်တို့သိရမှာပေါ့ဟာလာကျွန်တော်ဖိတ်ကားအောင်ဆက်ကြည့်အောင်ပေါ့လေကျွန်တော်မြင်တာတော့အာဘုတ်ကျုပ်ကြီးခင်ညွန့်ကိုပြန်ပွဲထုတ်လာတာလားဒါမှမဟုတ်ရင်ဟာလာနားအဖတဲမှာပဲဘိုးချုပ်တူသင်္ကန်းစာယူဖို့အတွက်ဟလာထိပ်ပန်းကောင်းဆောင်နေရ message တခုပို့တာလားဒါမှမဟုတ်ရင်တိုင်းသားတွေနဲ့ဟလာဖြစ်နေတဲ့စစ်ပွဲတွေကိုပြန်ပြီးတော့ငိမ့်သက်ဖို့စ조사ခြင်းနဲ့အတွက်ကြောင့်ပဲဟလာအာဘိုးချုပ်ကြီးအောင်ခင်ညွန့်ပြန်ပြီးပွဲထုတ်တာလားအဲ့ဒါတွေကိုကျွန်တော်တို့ဆက်ပြီးတော့သုံးသပ်မယ်လို့ထင်ပါတယ်အဲဒီနေ့ကျွန်တော်နဲ့အတူပါဝင်ဆွေးနွေးတဲ့သူတွေကတော့ကိုကတ်ထန်နဲ့ကိုဝင်မှုတို့ဖြစ်ပါတယ်ကျွန်တော်ကတော့ AR Magazine Editor အောင်ဆောင်ဖြစ်ပါတယ်ခင်ဗျာ